ရှမ်းပြည်နယ်မြောက်ပိုင်းနမ်ခန်မန်ဝီသွားတဲ့လိုင်ကာတစီပျောက်ဆုံးနေပါတယ်ဦးမျိုးစော်လင်းသတင်းပေးပို့ထားပါရရှင်တိုင်းနယ်နဲ့နိုင်ငံတည်ရန်အလီနဲ့အစီအစအစအေတို့မန်ဝီကျွော်ကနေနမ်ခန်မြို့ကိုသွားတဲ့လိုင်ကာတစီပျောက်ဆုံးနေတာပါပျောက်ဆုံးသွားတဲ့လိုင်ကာပေါ်မှာကောင်းမောင်းသူပါဝင်နမ်ခန်ဒေသခံခုနှစ်ဦးလိုက်ပါသွားပြီးအခုချိန်ထိပြန်မရောက်လာသေးတာဖြစ်ပါတယ်ကန်ဟိုစ
กูน่ะจ่อแล้วล่ะขอพี่တော့ဥစ္စာလူနာလားဘာလားမသိဘူးရှင်ကားလာငါတာပေါ့သူနဲ့သူလူပါတော့တယ်ဟိုလူလည်းပျောက်သွားတယ်ရှင်ကားလည်းပါသွားရှင်ကားလည်းအခုချိန်ထိမရောက်မတွေ့သေးဘူးရှင်ဘယ်သွားရင်ပျောက်သွားလဲနှခမ်းသွားတယ်လို့ပဲပြောတယ်ရှင်ဟုတ်တယ်အဲ့တော့ဘသူကြီးကခေါ်သွားတယ်လို့လည်းတင်းကြတယ်ဗျအတိအကျတော့မသိဘူးရှင်ဟိုဥစ္စာတော့ ที่เนี่ยเอตะพั่วโหลไปပြောเลยฮะไอ้โหลไปจ้าอย่างนั้นไปบุชเช็คได้มาเลยแท้ๆอ่ะเหมียวตาไอ้โหลမျိုးละโกโหซาบ่ฉี่ซ่าฮะอ่ะปုံน่ะฉี่ดิฮะทีโหลเปี่ยวซ้องตัวเนี่ยปะทะบีมันวิจิอ่ะอุ่ชุยมุกก็นายคันမျိုးเนี่ยถุยดิอุ่ชุยมุยงเนี่ยชีแดนตะมะ 33ปีกว่ามูถันโกเปลี่ยนแล้วไม่ออกไปพูสะเล็ดซองไปพูสะปูติญญาทาบีนูเนี่ยฉี่ใส่ตะยินะปาติฤาก็แลฟันซี่ขอซองตัวละดิเปลี่ยนแล้วไปพูต้องสู่ทาบาเด တိုက်ပွဲလေးဖြစ်တီတခါတိုက်ပွဲလေးဖြစ်မီးလေးရှုတ်ခံရတယ်ဆိုတော့ယောတာတည်းပိုပြီးကြောက်လန့်နေတာပေါ့လူလူလတ်လတ်လဲဟိုနေရာဒီနေရာလဲတိတ်မသွားရဲဘူးဟိုဒီကဆိုအများအဖြစ်ကဟိုပါနားမှာဟိုကလဲတယ်အများကြီးရှိတယ်သွားလဲမဆိုင်ရသေးဘူးပြောလဲမထောင်ရဲသေးဘူးဟိုသွားလဲမလုပ်ရဲလုံချုံမှုမရှိမှာဆိုလို့ပြီးတော့မှရက်ရွာတွင်းကလဲညကြလဲတိတ်လုံချုံမှု ဟိုအစိတ်ထဲမှာကြောက်နေတာပေါ့အဲ့လိုမျိုးပေါ့သွားသွားလာလာတိတ်မလို့လာဘူးပေါ့အခုရပိုင်းတွင်းမှာပဲရှမ်းပြည်နယ်ကြောင်ဝဲမြို့နယ်ဒီမှာမြန်မာတပ်မတော်နဲ့ရှမ်းပြည်လူမျိုးရေးတပ်မတော် SSPB SSA တို့တိုက်ပွဲတွေဖြစ်ပွားနေပါတယ်ကျွန်တော်မျိုးစော်လင်းပါ